ทีนี้ก็เราจะตังกาลีสุซีပြီးတော့တင်ပြไปมาပဲဖြစ်ပါတယ် Dicas ตังกาลีပေါ့ခင်ဗျာဒီกาลีก็တော့ Borusa make aน้องว่าดีๆจะกาลีดิบะครับเนี่ยสู้ซ้อมพี่တော့ကျွန်တော်ကคอนสตรัคชั่นไซต์ปုံစံอาซิลิเฟรมเนี่ยดีซอกပြီးတော့ตองกอนตู้ดิดีซอกပြီးတော့ดาลีโอดีไซน์ซွဲပြီးတော့ကျွန်တော်တို့อ่ะเฟรมเนี่ยมาแท่ပြီးတော့ล่ะเอมาปัดตาทามาဖြစ်ပါတယ်ไลท์ติ้งนี่เนี่ยตู้ရဲ့အခြေကတော့လေးပြပတ်လေဆိုင်လောက်ဆိုရင်အဆင်ပြေနိုင်ပါတယ်ခင်ဗျအဲကွန်စတရက်ရှင်လုံးဝအကုန်လုံးကတန်နေကြည့်ပါပဲခင်ဗျအဲသူကအကုန်လုံးလောလောလူရပါတယ်အရှင်နေပါခင်ဗျဘိန်းကတာယာဘိန်းနေပါအဲသူကမိတ်အင်ဂျပန်ပါခင်ဗျအဲဒီမှာစီဗင်ပပိုးလေးတွေပါလုံးဝတန်နဲ့နှူးစိတ်ပြီးတော့လှုပ်ထားတဲ့ဂျပန်ယူစ်ဘရန်နဲ့ကနေပြီးတော့ခြာပြီးဝယ်ထားတာလေးဖြစ်ပါတယ်အဲဒီကောင်လေးတွေကခြာတဲ့ရင်တော့ပစ္စည်းကောင်းတာလေးတွေရတတ်ပါတယ်အဲမခြာတဲ့ရင်တော့ကျင်းမိတာပေါ့အဲဒါမျိုးလေးတွေပါလုံးဝကိုမှဒီတိကြကြအသေးစိတ်လေးတွေကအစတပုံစံနဲ့တူအောင်ตุบไปหลุดท่าได้มิสซี่นี่ล่ะสุสุบางเนาะจนดาลีนี่มาละตะซีเย็นคั่วเวยอ่ะล่ะဖြစ်ပါတယ်ခင်ဗျာตะคောက်ลาได้ปูก็ตะคากูนะบ่နေရာတိုင်းมาตะสุตะซีเทเวยลุไม่ย่าတော့ไม่ตุ่ยตุ่ยอ๋อชาပြီးတော့ไลน์บอก็นี่สุซีပြီးတော့မှ second use ကိုပဲဝယ်တာပေါ့အသစ်ဆိုရင်တော့ဈေးကတော်တော်ကြီးမဲ့သဘောရှိမှာရှိပါတယ်ဒီကောင်လေးတွေက second တောင်မှ1000ဝယ်ပြီးပြီးတော့ယူထားတဲ့အနေထားတွေပါအဲဒီမှာဆိုရင် buffalo ကိုသူကတော့တာယာဘိမပါဘူးကျွန်တော်ပြန်ထွင်ရအောင်มาပါဒါကိုကျွန်တော်တို့ clip တို့ scoopy တို့ကပတ်ကြိုးကိုလိုတလိုပုံစံဆွဲပြီးတော့ကျွန်တော်တို့ကပြန်ပြီးတော့လောမှာ made in japan တန်တယ်ကြီးပါတစ်ခုလုံးကကျွန်တော်တို့လက်လုံလို့ရမယ်ခါလေလို့ရမယ်အဲဒါမျိုးတွေပေါ့เนาะတန်တယ်ဆိုတော့တော်တော်ကလေးပြီးဆိုရင်တော့အဆင်မပြေနိုင်ဘူးကလေးတွေကကြောင်ကြောင်လူကြာနဲ့ကြပြီးရိုက်ကြတဲ့အခါမှာခေါင်းပေါက်သွားနိုင်ပါတယ်ဝိတ်ကတော်တော်လေးတယ်ဗျ 2kg 1kg လောက်တော့ရှိမြင်တယ်တော်တော်လေးပါဒီကောင်တို့ဆိုလဲအော်တန်ပါရှိန်ညီကသူ့ရဲ့သွားတဲ့ရှိန်ညီကမလဲဟိုမပါလာတာပေါ့ဝယ်ကလေးက second use ဆိုတော့အဲပျောက်တာတွေပါတွေပေါ့ဒါတွေကိုကျွန်တော်ကိုယ်တိုင်ပြန်ထွင်ပြီးတော့ construction site ပုံစံအနုစိတ်ပြီးတော့မှပြန်လုပ်ယူရမှာပါအဲဂရိန်းလိုသေးတယ်မြေတဲကားတစ်စီးကတော့မှားထားပါသေးတယ်မရောက်သေးပါခင်ဗျမြေတဲကားလေးဒီအကလည်းဒီ site တွေပါပဲခုနှစ်လက်မတော့ဒါတော်တော်ကြီးပါတယ်အဲဒီ site ပုံစံနဲ့လေးလက်လေးပေပတ်လေတော့မှဒီကောင်းနေအကုန်ထည့်လိုက်ရင်ရမယ့်သဘောမရှိပါဘူးပြီးရင်ဆန့်တဲအတူတွေပေါ့အဲတဲအတူတွေနဲ့တည်ဆောင်မယ်ပြီးရင်ဒီကောင်းနေကိုလုံးဝ construction site ပုံစံဒီစောက်ပြီးတော့တကောင်းဆိုလုံးဝအမှုစိတ်တီတီကြကြတပုံစံနေပါတကောင်းတန်းတယ်ပါတထုပေါ့တထုပေါ့တကောင်းနေရအဲတထုတွေဟိုတွင်နေမှာသူ့ရဲ့ရှော်ပါးတွေအရှင်နေပါရှင်တော့အလုံးလုံးတာတွေအဲဒီကောင်းဆိုရင်ကလေးကိုပြီးဆိုဂိုင်ပေါက်လိုက်တဲ့အခါမှာကျိုးသွားပါတယ်ဒီကောင်းလေးကြီးကျိုးသွားရောအဲသူ့ရဲ့ weight နဲ့มีบ่จ่าได้อาจารย์มาจูดว่าลงเปลี่ยนพี่แล้วหลุดท่าแล้วดีโลตายาปั๊มမျိုးนี้เปลี่ยนขึ้นเอาลูกจนบัดเปลี่ยนถွင်ပြီးတော့กรีนนี่ปัฟโฟนี่มาเปลี่ยนပြီးတော့อสาทั่วมาบ่เนาะปามะล่ะล่ะบ่หวยกระเดะเอดาမျိုးนี้ကိုตีซอกပြီးတော့ไอ้มาอหล่าท้ามั้ยส่วนตัวนี้กูมา
ี่ยนเนี่ยเมียนเวียนมิวบ่เดี๋ยวไอ้เนาะโหต้องเอามาตุ่ยจ่าโอเคแต่ตามิวอาซิลิเนี่ยอาซิลิอจีบยาเนี่ยลงว่าตีสอบพี่รอปုံซังไงบ่เราโหลเจนเนี่ยคอนสตรัคชั่นမျိုးกูโหลเจนเนี่ยสร้างโรงงานกวยปုံซังดีไซน์นี่ตีสอบพี่รอดาริเล่กูแก้มาชาลูกได้บักกราวด์กูบลูทามเลยตองทุดิบลูทามเลยพี่เห็นที่กองนี้กูเป็นเนี่ยมาบลูชามเลยวะเนาะไอ้ตามမျိုးเลยอุ้มมาพากั้นลูกหาမျိုးมาอ๋อไอ้กะบักกราวด์นี่อยู่พี่รอดีสร้างโรงงานตรงสัตว์ดีมีเตกาดีกรีนีปะโพรีโกพี่ตวยกาดิซีทับพี่รอมาผู้ชื่อบาเดตวยกาก็ดีกองนี้ตีนผู้ดิซีลောက်ก็รอเดินทําเลยเปียดีนะซีลောက်ก็รอโรงงานกวนมาวนนี่แหละปုံสันမျိုးฉาดาเลยวะเนาะดิซีก็แลนดูดิพี่มีไดดูดิตาริโอพันธีพี่รอมาจนก็ไลท์ตีนไปเมลงว่าဒီမှာဆောက်လို့ရလုပ်ငန်းခွင်ပုံစံငယ်လေးပေါ့ညာဒါမျိုးလေးတွေဆောက်လို့ဖို့ဆိုပြီးတော့ကျွန်တော်ရည်ရွယ်ပြီးတော့မှားထားတာပါဒီကောင်ကိုပြီးရင်လည်းနိုင်ရန်ကပ်ပုံစံမျိုးတော့မရနိုင်ဘူးဗျသူကနိုင်ရန်ကပ်ဆိုရင်လဲလိုက်ကြည့်ပြမှဆိုတော့သူ့အတွက်ကိုလေးပြီးတောင်းတောင်းတောင်းမှနေရပြီးမှရမယ်ခန်းရဲ့တောင်းတောင်းဧကန်းတော့လွတ်နေရပုတ်နေတဲ့နေရတကူကိုကျွန်တော်နေရပြီးပြီးတော့မှတီးဆောက်မှာပေါ့နော်ဒါမျိုးလေးတွေတိဆောက်ပြီးတော့ခါကြတော့မှဒီကောင်လေးတွေဆိုလုံးဝတည်တည်ကြသူ့ရဲ့ hydraulic pipe တွေ hydraulic pipe လေးတွေစိတ်လေးတွေကအစဒီမဲ့ပြီးတော့သူ့ရဲ့ရှော်ဘာတွေဒါမျိုးလေးရှိတာပေါ့နော်တွင်ထဲမှာလူထိုင်တဲ့နေရာတွေပြီးတော့မောင်းတဲ့စီယာတိုင်းတွေမောင်းတဲ့ hydraulic pipe တန်းတွေပေါ့နော်ตาเรียกอะเตซိတ်ကိုဒီမဲ့ပြီးရင်သူ့ရဲ့ brand นี่ပေါ့အဲဒါမျိုးတွေပေါ့ cloud တန်ဒီကောင်ကတော့ made in china ပါ made in china ကို second day ကနေပြီးတော့ပြန်ပြီးတော့ပွဲထားတာပါ made in japan เนี่ยတော့ဒီကောင်นี่ဖြစ်ပါတယ် made in japan นี่လည်းလုံးဝကိုမဒီကြေကြာနဲ့ဒီစောက်ထားတာဖြစ်ပါတယ်အယောင်လေးတွေကတော့အဝါယောင်ตะจีก็ดีโลซอลอยลงงานแฮปี้ส่วนอวายองตะจีหลูแต่แม้ดีกองก็เล่มอยองดีกองก็เชิงหลูเหมือนกันครับดีกองนี้ก็เปลี่ยนเลยสิ้นพี่โดมาเจ้าก็ดีโลမျိုးซอลอยลงงานเหมือนปုံซันดุดีซอกพี่โดมาไลท์ดินนี่เนี่ยหล่องสิ้นพี่โดมาปยาดทาบาเมตะคูจิ้นซีปี้ได้อาคามาเลยถัดไปแล้วติดเสร็จต่อไปบ่าวเหมือนครับเนี่ยเจซูติดมาเลยครับเนี่ย